စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့တရုတ်နိုင်ငံမှာတောင်ဘက်ကားလမ်းအပိုင်းတစ်ခုရုတ်တရက်ပြိုကျသွားခဲ့ရာကလူပေါင်း2000ဆင်သေဆုံးခဲ့ကြောင်းသိရပါတယ်။မေလတရက်နေ့တုန်းကကွမ်တုံပြည်နယ်တဲကမိုင်လောင်အဝေးပြေးလမ်းမပေါ်မှာကားတွေဖြတ်တန်းသွားလာနေတဲ့အချိန်ဆိုးရွားလာတဲ့လမ်းပိုင်းပြိုကျမှုကြီးဖြစ်ခဲ့တာပါ။ရုတ်တရက်တောင်ဘက်လမ်းပြိုဆင်းသွားရတဲ့အကြောင်းရင်းကိုမသိရသေးပေမဲ့အခင်းဖြစ်ချိန်ကမိုးသက်သက်ထန်ထန်ရွာသွန်းနေပြီးအောက်ခံမြေသားတွေပျော့နေနိုင်တယ်လို့ဆိုပါတယ်။ဓာတ်ပုံမှတ်တမ်းတွေအရလဲလေးလံသွားကားလမ်းရဲ့ထပ်ဝက်ဖြစ်တဲ့ယင်ကျောတစ်ခုလုံးစာမှာကျယ်ဝန်းတဲ့မြေသားပြိုကျမှုကြီးဖြစ်နေတာကိုတွေ့ရပါတယ်။မြေပြိုကျသွားချိန်မှာကားတွေကဒလင်းကောက်ကွေးထိုးကျသွားပြီးတချို့ကမီးဆွဲလောင်ခဲ့တယ်လို့သိရပါတယ်။စုစုပေါင်းကားအစီး20လောက်ထိအဲ့ဒီမြေပြိုကျမှုကြီးမှာပြုတ်ကျသွားခဲ့တယ်လို့ဆိုပါတယ်။အစောပိုင်းကအသေးအပြောက်ပမာဏကို19ဦးလို့ဖော်ပြခဲ့ပေမဲ့နောက်ပိုင်းမှာတော့အာဏာပိုင်တွေက24ဦးလို့ထုတ်ပြန်ခဲ့ပါတယ်။အသက်အန္တရာယ်မစိုးရိမ်ကပေမဲ့ဆေးရုံတက်နေရသူ30လောက်ရှိတယ်လို့လည်းဆိုပါတယ်။ပြည်내အစိုးရဟာအခင်းဖြစ်တဲ့နေရာမှာကယ်ဆယ်ရေးနဲ့အကူအညီပေးရေးတွေဆောင်ရွက်ဖို့အင်အား900လောက်ကိုချက်ချင်းဆင်လွှတ်ပေးခဲ့ပါတယ်။ကွမ်တုံဟာတရုတ်ရဲ့လူဦးရေအထူးထပ်ဆုံးပြည်내ဖြစ်ပြီးလက်တလုံးမှာဒေသအနှံ့မိုးသက်သက်ထန်ထွန်ရသွန်းလို့ရေကြီးဓာတ်တွေတက်ကြုံနေရပြီးအသေးအပြောက်တွေရှိခဲ့တယ်လို့လူပေါင်းသိန်းနဲ့ချီရွှေ့ပြောင်းခဲ့ကြရပါတယ်။ပြည်내မြို့တော်ကွမ်ကျုံမှာလည်းလေဆင်နှမောင်းတိုက်ပြီးလူ9ဦးသေဆုံးခဲ့တယ်လို့အိမ်တွေဆက်ယုံအလုပ်ယုံတွေပျက်စီးခဲ့ပါတယ်။ဒါအပြင်မြို့ထဲမှာခေါက်သီးလုံးအရွယ်အစားလောက်မိုးသီးတွေအများအပြားကျဆင်းခဲ့တယ်လို့လည်းသိရပါတယ်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့